channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့မွေးနေ့ဆုတောင်းအစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ် Star Channel ရဲ့မွေးနေ့ဆုတောင်းအစီအစဉ်ကတော့မင်္ဂလာရှိလိုက်မွေးနေ့ရဲ့ညလေးမှာကိုချစ်ခင်ရမိသားစုတငယ်ချင်းမိတ်ဆွေအတွက်မွေးနေ့ဆုမွန်လာတွေပေးပို့လို့ရတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဒီနေ့ဇန်နဝါရီလ18ရက်နေ့ကတော့ Avengers: Endgame Infinity War နဲ့နာမည်ကျော်လာတဲ့ American လူမျိုးသရုပ်ဆောင် David Batista ရဲ့အသက်52နှစ်ပြည့်မွေးနေ့ပဲဖြစ်ပါရှင်။ Batista ရဲ့နာမည်အရင်းကတော့ David Michael Batista ဖြစ်ပြီးတော့1969ခုနှစ်ဇန်နဝါရီလ18ရက်နေ့ American နိုင်ငံ Virginia ပြည်နယ်မှာမွေးဖွားခဲ့ပါတယ်။ Patrick ကမူလကတော့ WWE မှာကစားခဲ့တာဖြစ်ပြီးတော့တရုတ်ဆောင်လောကကို2006ခုနှစ်မှာစတင်ဝင်ရောက်ခဲ့က2012ခုနှစ်မှာတော့ Diamond with the Iron Fist ကားမှာစတင်တရုတ်ဆောင်ခဲ့ပါတယ်။အဲဒီနောက် Rated, Spider, Blade Runner 2049, Guardians of the Galaxy 1-2, Avengers: Infinity War, Avengers: Endgame စတဲ့စကားတွေမှာတရုတ်ဆောင်ခဲ့တာဖြစ်ပါရဲ့ရှင်။ Patrick ကတမျိုးတဲ့တရုတ်ဆောင်မှုတွေရှိခဲ့ပေမဲ့တော့တူးချင်းစုတူစိတ်တွေတော့ရရှိခဲ့ခြင်းမရှိပါဘူးရှင်။ Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday ပါ Batista ဒီနေ့ကြောက်တဲ့မွေးနေ့လေးကစပြီးတော့နောက်နေ့တွေများစွာအောင်မြင်တဲ့သရုပ်ဆောင်တဦးအဖြစ်နဲ့ဆက်လက်ရည်တည်နိုင်ပါစေလို့ Star Channel ကနေပြီးအဆုမကောင်းတောင်းပေးလိုက်ပါရရှင်။ Batista နဲ့အတူဒီနေ့မှာတရက်ထဲကြောက်တဲ့မွေးနေ့ရှင်ကတော့ Man City နဲ့ကွာဒီယိုလာဖြစ်ပြီးတော့ဒီနေ့မှာကတော့အသက်50ပြည့်ခဲ့တာဖြစ်ပါရဲ့ရှင်။ပရိသတ်တို့ကကိုချစ်ခင်ရမိသားစုတငယ်ချင်းမိတ်ဆွေအတွက်မွေးနေ့ဆုမွန်လာပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေရက်တောင်းဆိုလိုသူရဲ့အမည်နေရက်လိပ်စာမွေးနေ့ရှင်ရဲ့အမည်နေရက်လိပ်စာအသက်အလားတပုတ်9ပုံတို့နဲ့အတူ Star Channel Facebook Page နဲ့ Messenger မှာလာရောက်တောင်းဆိုနိုင်ပါရဲ့ရှင်။မွေးနေ့ဆုမွန်လာတွေကိုအချက်လက်ပြေဆုံးစွာနဲ့မွေးနေ့မရောက်ခင်3ရက်အလိုကြိုတင်ပေးပို့ကြဖို့လဲပရိသတ်များအားလုံးကိုမြစ်တာရဲ့ခံချင်ပါရဲ့ရှင်။ဒီနေ့မှာကြောက်ရောက်တဲ့မွေးနေ့ရှင်များအားလုံးပဲဒီနေ့မွေးနေ့ကစပြီးနောက်နေ့ပေါင်းများစွာတိုင်းအစိတ်ချမ်းသာခြင်းကိုယ်ရည်ကျန်းမာခြင်းနဲ့ပြေဆုံးပြီးတော့မွေးနေ့တိုင်းကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းနိုင်ပါစေလို့ Star Channel ကနေပြီးအဆုမကောင်းတောင်းပေးလိုက်ပါရဲ့ရှင်။ Bye bye